ရှမ်းကုန်ကားဝယ်ရောင်းစည်းကွက်မှာငွေကြေးပူရှင်တဲ့သူတွေကလာရောက်ကစားနေတဲ့အတွက်ကားစီတွေဟာအရှင်ကထက်မြင့်တက်လာတယ်လို့ကားဝယ်ရောင်းလုပ်ကိုင်းနေသူတွေကပြောပါတယ်။ ကားစည်းကွက်အတွင်းမှာပုံမှန်ဝယ်ရောင်းလုပ်နေသူတွေထက်အပြင်ကနေလာရောက်ကစားတဲ့သူတွေရှိနေတာကြောင့်ကားစည်းကဆက်လက်မြင့်တက်နေအောင်မလို့ဆိုပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ရန်ကုန်ကားစည်းကွက်အခြေအနေနဲ့ပတ်သက်ပြီးတနိုင်းတပိုင်းကားဝယ်ရောင်းလုပ်ကိုင်းနေသူကိုဖြိုးက YMG ကိုခုလိုပဲပြောပါတယ်။အခုချိန်မှာဒေါ်လာကကစားလို့ပြရလို့လေ။ရွှေကျတော့လေအတက်ကျမနေဘူး။အောင်မြေကစားဖို့ကျတော့လေမြေကျတော့အခုရင်းပြီး အခုငွေပြန်ဖော်လို့မလွယ်ဘူးလေအဲ့တော့ဒီလက်ထဲမှာငွေပုံငွေရှန်ရှိတဲ့လူတွေကဒီကားဘက်ကိုလှည့်လာတယ်ဟိုကားကြတော့ဝယ်တယ်ရောင်းတယ်မြက်တယ်အခုကားတွေကတောက်လျှောက်တက်နေတော့ဒီကားတွေကဝယ်ပြီးကြတယ်မြက်ကိုအဲ့တော့ဒီအပြင်ကလူတွေပါဝင်ကစားတယ်ဝင်ကစားတော့ဘလို့ဖြစ်သွားလဲဆိုတော့ဟိုကားတွေကဟိုထင်တာတဲ့ပိုတက်သွားတယ်ဓမန်းများဝါတာပေါ့လေဝယ်လို့ကများဝါတာဝယ်လို့ကများပြီးတော့ surprise ရောင်းနေဖြစ်ကုန်ပြီပြင်းလူတွေကားလောက်ကတည်းဝင်လာတော့ကစားကတော့ပိုခတ်သွားတာပေါ့ဟိုရွှေလိုဖြစ်သွားတာဟိုကဘာရွှေတွေကြတယ်ညမရွှေတွေကမကြဘူးငွေပုံငွေရှန်ရှိတဲ့လူတွေကရွှေတွေကအဲ့လိုအတုံးလေးတွေဖြတ်စားလေးဝယ်ထားကြတယ်အဲ့တော့ဟိုရွှေစည်းတက်စည်းမှာဝယ်ထားတဲ့အတွက်ဒီပြန်ကြတဲ့ချိန်မှာထုတ်မရောင်းတော့ထုတ်မရောင်းပဲတင်းခံနေတော့လေအဲ့လိုမျိုးဈေးကမာနေတာကားစီးတဲ့အိတ်တိုင်းပ
Kasi kau tu kasi lu deh mihara le. Kasi ada umah le. Tapi begini. Tiba kali kata tuan kau itu, jika ni sedi malaga sapi, pamis tuh mabirabe ya sayi birenau. Jangan kau wayang segua mang. Kasi riha minta lagi le sobi me. Jaga inau nada minta kerap jebare. Kasi ada jaha polisi nada tanya itu sayi niraja. Polisi mabiang tayu kasi riha jalan pun masih le cini cini bare lu tiya bare sih.